ี้ยเราว่าตีว่าเนี่ยมีซ้ำมีเส้นน่ะเลยป่าบ่เนาะไอ้เส้นน่ะเลยคือ20เดือนเลยคือโกยชื่อเนซาลีเนี่ยว่าลุผิดตาประมาณซ้อมลุเลยแหละဟုတ်အညီမကျတော့ဒီကချင်ပြည်နယ်ကပေါ့နော်အဲဒီငွေပန်းကချင်တိုင်းစေးတိုက်ကနေဖြစ်ပါတယ်အခုလိုပဲပေါ့နော်တငယ်ချင်းမိတ်ဆွေတယောက်ကဒီဆရာကဒီမှာဒီလိုပဲပေါ့နော်လူဖို့ရှိတယ်လို့ညီမတို့မှအကြောင်းကြားလာတော့ကြားသိရတော့ညီမကိုယ်တိုင်လည်းဒီစီရယ်ဟောစံရယ်ပြီးလို့ရှိရင်ဒီညီမတို့ကချင်ပြည်နယ်ကနေကိုယ်တိုင်ထုတ်လုပ်ထားတဲ့ဒီငွေပန်းစေးတိုက်ကနေထုတ်တဲ့ဒီဆေးကိုလည်းပဲတက်ကြီးရွယ်အိုတွေကိုဒီအမျိုးသမီးတွေကိုပေါ့နော်ဒါလူတိုင်းရင်းနဲ့မှဒီအပဝင်အဖြစ်ကိုနေပေးတာပါဟုတ်ဟုတ်ဒီလေကတော့အများကြီးဖြစ်ပါတယ်အများကြီးဖြစ်မိပါတယ်ဟိုမထင်တဲ့အရာကြီးပေါ့နော် surprise ဖြစ်သွားတာရှိတယ်ဘယ်လို surprise လဲဆိုပထမတော့ကိုတယောက်တည်းတီးတန့်လူများပါဆိုတော့အာဒီဒီမားရီယာရဲ့သူစံနေတဲ့လူတွေသူရဲ့ဆေးပေါ့နော်ဆေးတွေတက်ကြီးရုံနဲ့ပြီးမယ်ဆိုတော့ပို့ပြီးတော့ပီတိဖြစ်တာပေါ့နော်တင်သွားတဲ့မိသားမိယာကျသူတို့အဲ့လိုမျိုးသူကလက်စေချင်တာပေါ့ကိုယ်တိုင်ကိုလက်ကိုချင်တဲ့အဲ့လိုလှူစေချင်တာသူကစံတာပေါ့အဲ့လိုမျိုးဒါအခုမှလှုပ်ဖြစ်တာပေါ့ဟုတ်အန်ကြားပြီးကြားပြီး3နှစ်လောက်ရှိပါတယ်အော်ဟုတ်တယ်ဟုတ်တယ်အဲ့နောက်ကျမှအကောင့်တော့ပေါ်နေရှေ့ပိုင်းနေရာကျတော့ကွာအားရရဲ့မိနစ်ကတစ်ချိန်လောက်ကျတော့ဟိုသင်ငန်းဝတ်တာတို့ပါရှိရတယ်မလုပ်ဖြစ်ဘူးဒီနေ့မှလုပ်ဖြစ်တယ်အမမအိမ်မပေးရအိမ်မအိမ်မထဲမှာလူလေးလှုပ်စေခြင်း၄၅၆ခါလောက်ပေးတယ်အဲ့တော့ပေးရဒီနေ့ထဲမှာပဲပေးရမယ်ဒီတစ်ချိန်မတိုင်ခင်လောက်ကပေးရသူတို့တက်နဲ့ရည်စူးပြီးတော့တော့ဒီလူတန်းလေးလှုပ်ပေးပါတော့အဲ့လိုမျိုးခုနေသားသမီးကိုအဲ့လိုမျိုးကျွေးမွေးပေးပါတော့အဲ့လိုပဲအဲကျင်းတဲ့ဆိုတော့အရင်ရောင်တော့ပြရတာပေါ့နော်အရင်ဟိုငနေပြန်လို့လူမဲ့နေမှာဒီလိုညရတဲ့အရာတွေကသူတို့အလူလုတ်ခဲ့တဲ့သူတို့သူတို့တက်ကိုရေစူးပြီးလုတ်ခဲ့တဲ့သူတို့တက်သူပီတီဖြစ်တယ်ဝမ်းသာရတယ်အားရရတယ်ပေါ့ကျင်းတဲ့ပေါ့ဟုတ်အဲဒီမှာနေတော့အရင်တော့အချိန်ကြီးကတော့အကုန်လုံးကကောင်းကြပါတယ်အခုနောက်ပိုင်းကျတော့ကြည့်ရမလားမသိပြအဆင်မပြေကြတာလေညာကိုလည်းအရင်တော့ဒီမှာငငယ်လေးကနေခဲ့တာပြောလေဟုတ်အဲလေးဆိုင်လေးတော့ဒလားမျိုးနဲ့ကမကစရောက်ကွာဟုတ်ပီတီကတော့မထင်တာတဲ့ကိုပို့ပြီးတော့တရားခိုင်တော့ကြော်တာပဲเนาะ over ပီတီအောင်ဖြစ်ပါတယ်ပြီးတော့ကိုတယောက်တည်းဒီအလူကြီးကိုကိုတယောက်တည်းဦးစီးပြီးတော့ကိုတယောက်တည်းလက်ကင်ပြီးလောက်တာဆိုလေပို့ပြီးတော့ပီတီဖြစ်ရပါမယ်ဟုတ်ပထမဆုံးအလူပေါ့ဒီနောက်ထပ်လည်းသူ့ဘုတ်ရည်လည်းရှိပါတယ်ဆန်ကကြတော့အယောက်150စာပါဟုတ်ဟုတ်လူကြီးထမင်းချွေရ400ကျော်ပေါ့လူကြီး400ကျော်အဲ့လူကြီး400ကျော်မှာဒီမဆန်100ကျော်ဆိုရယ်ကျွန်တော်လည်းနောက်ထပ်ဆန်တိတ်ထက်လူပဲပေါ့เนาะဆန်တိတ်ကိုဆိုလို့ရှိရင်ဟုတ်တရားကြုံပြီးတော့ဖတ်တာဟုတ်ဘဲဥကလာဟင်းနဲ့တီးဆောင်ဟင်းဒီပေါ့ပြီးတော့တရက်ချင်းတောက်တယ်ပြီးတော့အေးအေးလေးတိုက်တယ်ပြီးတော့အေးအေးလှူတဲ့အလူရှင်တွေရှိပါဘူးတမိုးရတဲ့တော့အဲ့လိုတော့မှတ်ထားတော့မရှိဘူးအလူအတွက်ဆိုတော့ဟိုကုံတလားကုံဆိုပြီးတော့အဲ့လိုမျိုးပဲလုံးလိုက်ကြပြီးတော့ဒီကြားထဲမှာလည်းတကြံတွင်းကြီးမှာဝင်လဲရတော့ဟိုအသီးနိုင်နေနည်းနည်းအခက်ခဲရတော့ရှိပါလားဈေးတွေကပိုတော့တက်သွားတယ်ချွေဈေးဖြစ်သွားတယ်ဟုတ်ခရီးနီးတလုံးဆိုမနေဘူးပြေးလဲရကျေးဇူးကားလှူမှာပါအခုကမန္တလေးဘက်ကိုနည်းနည်းသဘောကျနေတယ်ဟောတော့အချစ်ကလည်းမန္တလေးမှာမရှိတော့ရန်ကုန်မှာမရှိတော့လေမန္တလေးဘက်မှာပဲညီနေရပါတော့တော်တော်များမန္တလေးမှာညီနေရမန္တလေးဘက်မှာပဲဆက်လှူဖို့တော့ရှိတယ်အချစ်ရဲ့နာမှာဒီဆက်လှူတာအချစ်ရှိရင်းနဲ့မှာပဲပျော်တော့မယ်အဲဒီမှာရန်ကုန်မှာအသေးကွဲသွားတော့လေအဲ့တော့ဒီနှစ်တစ်နှစ်လောက်ကတော့ရှင်ဘောကတော့ beauty queen တယောက်လိုပဲရည်တည်သွားတာလေဆရာနေကဘယ်လိုတည်ရလဲဆိုတော့ညီမလေးနင်းနင်းဟုတ်တယ်ဒီဇိုင်နာညီမလေးတယောက်နဲ့ဆက်ဆက်ပြီးတော့မှဆရာကိုတည်သွားပါတော့အဲ့တော့နင်းစံတည့်ရက်နေ့မှာဒီလိုပဲသမင်းကျွေးပြီးတော့မှအလူလူဖို့ရှိတယ်လို့ကျွန်မတို့လည်းကြားသိရတာပေါ့နော်အဲကြောင့်မို့တပါလေးပေါ့တစ်ဆက်သေးနဲ့ကိုလည်းဒီကချင်ပြည်နယ်ဒီဆေးတိုက်ကနေလာတယ်ကျွန်မအခြေချတာလည်းဒီကြောက်မြောင်တာမဝင်မှာနေပြီးတော့မှလက်လီလက်ကားလေးကျွန်မလုပ်နေတဲ့အခြေအနေတစ်ခုမှာအခုလိုဆက်ဆက်မိလို့ကျွန်မလည်းပါဝင်အားဖြည့်ပေးလိုက်တာပြီးလို့ရှိရင်ဆေးကလည်းပဲပေါ့နော်ဒီအမျိုးသမီးနဲ့ပတ်သက်တဲ့ဆေးဆိုတော့လေနော်တကယ်ခက်ခဲတဲ့လူကိုလည်းကျွန်မကိုတွေ့အဲ့လိုမျိုးလေလူဒန်းပေးချင်လို့လာပြီးတော့ပါဝင်အားဖြည့်ကုန်နေပေးတာပါအခုလိုပဲရေဆက်ဆုံခွင့်ရတော့လည်းပဲအရင်ပီတိဖြစ်ရပါတယ်လို့ပြောချင်ပါတယ်ထူထောင်ရတော့အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ။ဒါရှင်လန်းချမ်းမြေ့ကြပါ။လူဟာဆန္ဒနဲ့ပြည့်ပါစေ။နောက်ဆုံးတစ်ခုကကိုချစ်တဲ့သူနဲ့အမြဲတမ်းပေါင်းဆက်ရကြပါစေ။အေးအဲ့စူလေးကကျွန်တော်မဲ့လူတွေလည်းမျှော်နေတယ်လို့။ဒါနဲ့ချစ်သူကတော့ချစ်သူပေါ့။ပြန်လာတာကပြန်လာတာပေါ့။ဆဲပဲဟဲ့။အဲ့လိုပေါ့အခုကကျတော့ဟိုပါပေါ့အချစ်ကိုထိတ်တန်းဆန်လို့မရတော့ဘူးလေ။ဟိုကအခြေအနေပတ်သက်လာပြီဆိုလို့ရှိရင်တော့ဟိုကမနီးစစ်လိုပဲနေလိုက်တယ်။ကိုယ်ပဲချစ်ခံတော့မှာလေ။လုံငန်းဖွင့်ပါဆိုတော့စင်တီနဲ့မူအဲ့မူပဲနေရယ်ပတ်ဝန်းကျင်ရဲ့ public မှာဆိုလို့ရှိရင်တော့ခင်းငင်းချမ်းလေးလိုပဲအေးချမ်းလေးပဲအဲ့လိုပဲနေလိုက်တော့တယ်မင်းစစ်လိုမင်းစစ်ကရမ်းချစ်ခံရတယ်လေအယူလဲချစ်တယ်အကုန်ချစ်တယ်အကုန်လုံးဝိုင်းချစ်တော့
ကိုကအချစ်ပဲခံနေတော့လေကိုကချစ်တာမလို့ကျင်တော့အဲ့လိုမျိုးမဟုတ်ဘူးလားဟုတ်ပါတယ်သူကအချစ်ခံနေရတယ်အချစ်ခံနေရပါမယ်ခါကျရင်လည်းအဲ့အချစ်ကလည်းပူလောင်တယ်လေအာအဲ့တော့ကိုကအေဂျင့်ချင်းပဲလိုချင်နေပေါ့နော်ရှင်မုန်းတက်ကမပူလောင်အေးမြတ်တယ်ဟုတ်လားခံစားမှအချစ်နဲ့ပတ်သက်လာပြီးတော့ခံစားပြီးတော့ခြေခွဲအဲ့ဟိုတဲခွဲတော့လည်းတယောက်တည်းအိမ်မှာငိုဘူးရည်လေဟိုအရန်ခံစားဘူးရည်ပြီးလို့ရှိရင်ရည်လိုက်တယ်အမင်းစားလိုက်တယ်ပြီးလို့ရှိရင်နောက်တက်တယောက်ကဘလို့ရှားသူနဲ့တားတယောက်ဘလို့ရှားမလဲပဲတွေးလိုက်တယ်အချစ်မရှိတာမနေတက်ဘူးအော်အဲ့လိုအရန်ဆပ်ပလိုက်တယ်အချစ်ပါစေအခုဆိုလို့ရှိရင်တယောက်တည်းမထားတော့ဘူးလက်ဆယ်ချောင်းပြောင်းထားအိုကေအဲ့ရစီစဉ်ရမိုက်တယ်ဟုတ်တယ်နော်ပြီးလို့ဆိုရန်ရိုတာရှိမှာအဲရန်ရိုရဲ့အတဲဆိုဆူတောင်းနေနှစ်တက်မှာပြပါစေဟဲအချင်းရောက်လိုက်တာပြတ်တော့လဲရှင်မုံလို့လက်ဆယ်ချောင်းပြောင်းပြန်ချလို့ရပါဘူးဒါပေါ့ကျတူလေးကသူများကြီးဘုံမှာပြောနေတာတွေ့တော့လေဆရာတော်ကဖွင့်လွှတ်လိုက်ပါတဲ့အဲ့လိုပြောတော့လေကိုကတော့ဖွင့်မလွှတ်နိုင်ဘူးဒါပေမဲ့ဖွင့်လွှတ်လိုက်ပါတဲ့ရင်ထဲကမနှောတော့ပြက်တာပေါ့နော်ရှင်းသက်ပြောနိုင်ပါစီပေါ့တားရနိုင်ပါစီပေါ့နော်ကိုရမ်းလာတာမှပြက်မလာနဲ့တော့အေးဒါပဲလေနော်